ပတ်ပြီးတော့စပိတ်ဒီပေါ့နော်ဘယ်လိုပြောမလဲ exercise တွေပါတယ်ဆိုပြီးလုပ်ဖြစ်ပါတယ်ပြီးတော့ဒီညနာနဲ့ပတ်သက်ပြီးတော့ skin care တွေပါတယ်ပတ်သက်ပြီးတော့အဲ့ဒါလည်း keep side ဖြစ်ပါတယ်ဟုတ်အာအိမ်မှာပဲဆိုပြီး set တွေဝယ်ထားရဆိုတော့အိမ်မှာပဲဟိုဒီလက်လျှောက် set တို့အဲ့လိုမျိုး gym sort တွေ set တွေအများကြီးဝယ်ထားပါတယ်ရှင်ဟုတ်အာကျွန်တော်ပိုင်းမှာဆိုပြီးရှင်မင်းသမီးဆိုတဲ့ကားကြီးပြန်ရမယ်ရှင်ဆိုပြီးဆံမွက်ဖြစ်ထားတော့အဲ့ကားကိုမရိုက်ဖဲနဲ့ခဏနာဟာကျွန်တော်ပိုင်းမှာတော့ပြန်ရိုက်ဖြစ်ပါမယ်ပြီးတော့ဆိုပြီးCity တော့လုံနေပါတယ်ဟုတ်ပါပါအာတခြင်းကဆိုပေဒီမားရီနဲ့ပေါ့နော်တခြင်းလေးဆိုပေ mini event ပေါ့အဲ့အနေနဲ့ခုစီစဉ်ထားပါတယ်ခုလောလောဆယ်ကတော့မားရီကသူ့ရဲ့ event လဲထွက်နေတာဆိုတော့အဲ့ဒီအချိန်လေးတော့နည်းနည်းစောင့်ပြီးတော့မှပဲဆိုပေတလပိုင်းတော့မှာတော့ဆိုပေ online မှာပေါ့နော်တခြင်းတစ်ကလေးတပုံးမားရီနဲ့နှစ်ယောက်ဆွထားတယ်ဆိုပေကိုယ်တိုင်လည်းဟိုဘယ်လိုပြောမလဲဆိုနေချာ music ပုံစံနဲ့နည်းနည်းကွဲထွက်ပြီးတော့အဲ့လိုပုံစံမျိုးလေးဆွထားတာလေးရှိပါတယ်အဲ့အလေးကိုတော့တလပိုင်းတော့မှာတော့ပရိသတ်ကို online မှာချက်ပြပါမယ်အဲဘယ်လိုပြောမလဲအနေတော်ပဲဖြစ်ချင်ပါလေအရန်ပိန်တာလည်းမဖြစ်ချင်ရန်ဝါတာလည်းမဖြစ်ချင်ဘူးပေါ့ဟုတ်အာနှစ်သက်မှာပြည့်သက်ကြီးအားလုံးရှင်းလင်းချမ်းမြေ့ပါစေလို့ဆုတောင်းပေးပါတယ်